Forget and forgive. Quillen Loame, Mila Media, General Lim Kang, General Quinlova, Milo Milumia. The room is to General Quinlova, General Taiga Luba, General Quinlon, and I got the Kujarima, General Quinlova, Milo Milumia. Mouse of what can I do? Can I have a river? ကျွန်တော်တို့လက်စားပြန်ချီဖို့မဟုတ်ပါဘူးဘသူ့ကမှကျွန်တော်လက်စားပြန်ချီခြင်းနဲ့စိတ်ရှိပါကျွန်တော်ခွင့်လွှတ်ပါတယ်အညူတင်ထားလို့ကျွန်တော်သူတော်ကောင်းတို့မဟုတ်ဘူး ငါချောက်ကျွန်တော်အိမ်ရပို့ပါတယ်ဟိုကျွန်တော်ထောင်ထဲမှာဟိုထောင်ဝင်စားတွေ့ခွင့်ကိုကျွန်တော်ကနှစ်နဲ့ချီအပိတ်ခံတာဟိုကိုမေးတွေကိုကြီးခုနပြောသလိုနှစ်ထောင်ကိုကုနှစ်မှာသူရုပ်ရှင်ရိုက်နေတဲ့အချိန်မှာကျွန်တော်ကတနည်းလုံးကျွန်တော်အမေသေးလိုက်နောက်တနည်းကျကျွန်တော်အမေသေးလိုက်ကျွန်တော်ကထောင်ထဲမှာထောင်ဝင်စားပိတ်ခံလိုက်ထောင်ဝင်စားဆိုကျွန်တော်အိမ်ကလာတွေ့လို့မရဘူးကျွန်တော်
ောက်ချမ်းတွေကျွန်တော်သိရတယ်အစူရီကတော့ခုနကကျွန်တော်ပြောသလိုချက်တွေဝက်တွေပတ်သက်ရှိဝယ်စားလို့ရအဲ့အချောက်ချမ်းလေးတွေဆိုငချောက်ကလေးတွေကျွန်တော်သိနေတာအဲ့ဒီငချောက်ကလေးတွေကတခါတလေဘေးချတာတော့ပရက်စစ်ကလာခဲတော့ရာအာတို့ခါဒီပရက်စစ်ကသူ့ကိုကျွန်တော်ဘလို့နှိမ်နေမလဲပရက်စစ်ကကျွန်တော်ငချောက်ကိုလာဝိုင်းလာလာဝိုင်းတော့ကောက်လိုက်ပြီးဖုန်ဖုန်ဆိုမှုတ်လိုက်ပြီးတော့ဒီတိုင်းဆိုတော့လွတ်ပြင်းမှာပေါ့ဗျာထောက်ပြီးတော့ပြန်ပြန်ရှားလိုက်တယ်ငါချောက်ကသူ့မုတ်ထုတ်ပြီးတော့ကျွန်တော်အမြင်မြင်စားလိုက်ရတာဟုတ်ကဲ့ဒါကျွန်တော်ကျန်တာကျွန်တော်စားမှာလေနောက်တော့ခါချနောက်တော့ခါလာမရအောင်လေပေါ့ဗျာဘလို့မှနေနေလို့မရအဲ့တော့ကဲအခုကတော့လုံမှဖြစ်တော့မယ်ဆိုစိတ်ကူးရင်ပြီလားအခါနဲ့မှာဘာများဖြစ်မလဲ။ဟောကျွန်တော်ကငချောက်ဘက်ကလေးကိုပရက်စစ်ကြီးကဝိုင်းခိုင်းတော့ငချောက်ဘက်ကလေးချလိုက်။ပရက်စစ်ကြီးကငချောက်ဘက်ကိုဝိုင်းကတ်။ဘေးရတယ်ကျွန်တော်ပြုတ်စီတခေါ်ပေါ့။ဒီဘက်ကလေးဟောလို့ဝိုင်း။မိတ်တခါမဟုတ်ဘူးနော်။ဟိုပရက်စစ်နဲ့ပြုတ်စီဖြတ်တူနေတယ်။ကျွန်တော်ကကျွန်တော်ပူပြီးတော့ဒီကောင်လေးနေမှာမဟုတ်ဘူးချင်ပြီးလို့တာ။ဟာထူးဆန်းတယ်ဗျာ။ဒီကောင်ကိုအောင်စားတယ်။စားပြီးတော့သူပြန်ထွက်ဖို့အလား။ပယုတ်စီခွင်းနဲ့လည်းသူမထွက်တော့ပူလာ ਉ ပြန်ဝင်သွားတယ်အဲဇက်ဝိုင်းခွင်းနဲ့အထဲထဲမှာပတ်ကြည့်နေတယ်ဗျာအတော့ကြည့်နေတော့ဟုတ်ကောဟုတ်ကဲ့လားဆိုကြည့်နောက်ဆုံးအချင်းချင်းပြန်ကပ်ပြီးတော့မုံလေးတွေဖြစ်ပြီးတွားတယ်ဟာနောက်တစ်ခါကိုဟုတ်လားမဟုတ်လားသိချင်တာလေနောက်ငချောက်တစ်ဖက်ထချာပယုတ်စီကြီးလာပြန်ပယုတ်စီနဲ့ခွင်းပြန်အောင်အဲ့လိုပဲစားပြီးတော့ပြီးအဲ့တော့အပြင်ပြန်မထွက်တော့အဲ့နာရုပ်နဲ့ပြန်ပြေးဝင်တယ်အထဲထဲမှာပတ်ကြည့်တယ်အချင်းချင်းပြန်ခိုက်တယ်သေတော့ဒါနဲ့ကျွန်တော်အခန်းကြီးနားကျင်တယ်ခု88မျိုးဆက်တဲ့ပါတယ်လားမျိုးတော်လို့ပြောလို့မြတ်ဆန်လို့ရောင်းလေးလူလူလူလို့လုပ်တယ်ပရက်စစ်နေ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 အဲ့လိုချတာလေဘေးကအဲ့လိုဝိုင်းတယ်ခေါင်းလေးသေရောပေါ့သူတို့လည်းဝိုင်းလို့ကြတာဘယ်ပြုတ်စီနေလဲဝိုင်းနောက်တော့ကျွန်တော်စဉ်းစားလာအကြည့်အကြည့်ငါတို့ကိုယ်တိုင်ပဲလေပြုတ်စီအဝိုင်းခါလေပရက်စစ်ဖြစ်နေကျွန်တော်တို့ချိန်မောများစွာကိုယ်ချင်းချင်းပြန်ကြိုက်တာနဲ့ဘာလို့ချိန်ကုန်ရလဲကျွန်တော်တို့ကပြုတ်စီဝိုင်းခံရတယ်ကိုယ်ချင်းချင်းကြိုက်ရင်ကြိုက်ရင်ကျွန်တော်တို့အမုံလေးတွေဖြစ်ပြီးစင်ကာပူကကြီးကြီးရောကျွန်တော်တို့ချိန်ဟ
ဒီတော့ဘောပဲဘောမပြည်စီဝင်ရတဲ့ပတ်သက်တဲ့စေလူဝတ်ဆုတ်သွားတာအခုတော့တို့ကကျွန်တော်တို့ဆင်ဆာဖြတ်လိုက်ပြန်ပြီလို့ဒီတော့ဘောပဲဘောမပြည်ဥရောပဆက်ရှင်ချပါတယ်ဘောမပြည်အမေရိကဆက်ရှင်ချပါတယ်အဲ့ဒီဆန်ရှင်ကိုရုပ်သိမ်းစေချင်တာကျွန်တော်တို့လည်းပါတယ်ကျွန်တော်တို့တိုင်ပြည်ကလည်းပါတယ်မရုပ်သိမ်းစေချင်တာတရုတ်နဲ့စင်ကာပူပဲရှိတယ် ဒီလိုချိန်ဒီလိုသာမျိုးမှာကျွန်တော်တို့အချင်းချင်းလက်တွဲကြိုးချင်းကပ်ပြီးတော့ရှင်းရမယ်စာခုနကမယုတ်စီအဝိုင်းခံရတဲ့ပရိုဆိတ်တွေတို့ကျွန်တော်တို့ကတယောက်နဲ့တယောက်ပြန်ကြိုက်ပြီးအမုံဖြစ်တဲ့ဘဝတော့မရောက်ခင်တော့ကျွန်တော်တို့နှစ်ပေါင်းအများကြီးကြာခဲ့ပြီကျွန်တော်တို့အချိန်တွေအများကြီးဖြုန်းခဲ့ပြီအဲ့ဒီဟာတွေကစာကျွန်တော်တို့အခုချိန်မှာဟိုလူလို့ရပြပြောလိုက်ဒီလူလို့ရပြပြောလိုက
नमूना ली देखो ढांचे नो टाइम भी नहीं पता है सभी लोग सगासर और नमूना ली देखो शिवा सीधे गुरु जो नो टेज आ रहे चीनो मच नो लोग पाँकुए आ रहे थे पाँकुए ले खा जा रहे उन पाँव पूंछ में भी दिया हो रहा है जुला अशेंडी अशेंडी जो जगह लाई पूंछ में हो पूंछ में भी फलुदा मच नो लोग दी पारा को नाजाने व ไอ้ยีรู้อุ้ยเช่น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 เช่
เสียเปญญามาเปียยีอีอูยีอูยีโหพาแท้กูอ่าไปถึงเปียวน่ะปักกูน่ะงาดีอยู่ดีเต็นไล่พางาหนีไหนดีเลยพาสักกูน่ะพาเสียดีอยู่ดีเต็นไล่พาหนีไหนดีเลยพากูน่ะตะพี้พี้จิ้นปูจิ้นเต็นตัวตะพี้พี้จิ้นแตกละได้ปูจิ้นเด้มาเว้ยหนีไหนดีเลยหนีไหนดีเลยสุดแล้วพาเราสุดตีว่ะ ကျွန်တော်တို့ကနေနိုင်သေးတယ်ဆိုပြီးတော့ဒီလိုနဲ့ပဲနေကြဦးမှာငါတို့ဒီလိုရတယ်ဒီလိုရတယ်အဲ့လိုပဲတဖြည်းဖြည်းချင်းတက်လာတဲ့အခုကြီးကြားထဲမှာကျွန်တော်တို့ပြီးသွားနိုင်တယ်ပရိုဂျက်စိတ်ကိုဘောကမြို့ဖားလို့ဘောကမြို့ကျွန်တော်အချင်းကြီးရောက်သွားနိုင်တယ်ဒါကျွန်တော်ထောင်ထဲရလာတဲ့အတွေ့အကြုံနဲ့ကျွန်တော်ရှင်းပြပြီးတော့ထောင်ထဲမှာနေတော့ဒီစင်ကာပူကပဲခွေးတခုတန်ကြည့်ရ นะเลยสกัดเสร็จแล้วก็ว่าสุโหเดี๋ยวเย็นสิงคโปร์สิงคโปร์มาแล้วอ่ะมันได้อยู่สิงคโปร์ส่วนนั้นจะติดจีนาคุณติดเลยกูรู้สิงคโปร์จะเอาอ่ะรู้สิงคโปร์จะเอาเลยสุโหคุณน่ะมาจ้องอยู่ว่ะดาอีเมียไหนน่ะจ้องตัวไม่รู้จริงป่ะจะสิงคโปร์จะเอาแต่แม้จะถองได้อย่างว่าอควยตะคุยจิอ่ะเบน้ามาหลุดออกไปแล้วมันดีเซ่ลงหมดแล้วเสียชีวิตอยู่เยชูเยโหอ่ะพอเปล่าเว้ยกูจิอ่ะถองได้มาจิอ่ะ ไอ้จีได้ขาจ้ะတော့ဟိုဆရာချေဦးညိုတော့အစင်ပေါ်မှာဟောတယ်ပေါ့ဗျာပြစ်တရီလာလာတော့ဒေါ်ဖီဇီဦးတော်ဒီလိုနေရာမျိုးမှာထားနေတာတွေ့တယ်အခွေထဲမှာကျွန်တော်တို့ပြောတယ်တို့ဆရာချေဦးညိုဟောတဲ့နေရာလေးအလွဲကြီးအများကြီးပါထားပါတော့သူတော့အဲ့တော့ပြောချင်တာမဟုတ်ဘူးဟိုကျွန်တော်ပြောချင်တဲ့အကြောင်းကြီးကအဲ့ဒီလိုညမာတရားစာရေးဆရာမျိုးတကူးတကံပိတ်စာပေဟောပြောဝယ်လောက်တာပါလားဆိုတဲ့စင်ကာပ
ดาลีเว้ตรงนี้อ่ะไอ้อยู่แค่ออกเลยจ้ะทําบ่กูซ้ายเสียเนี่ยซาไปบ่เปียวเว้ยเปี่ยวนี่แหละทําซาไปบ่เปียวเว้ยสินจีหมู่อ่ะดีมาลาพี่ผิดตรงนี้ว่ะล่ะไอ้หมาจังเซ็งอยู่ซาเซ็งซาไอ้แล้วจ้าเสร็จพี่แล้วไอ้กิโลกูเนี่ยซาอุไซด์บ่ได้จองนี่ผัดล่ะแล้วไอ้ซาอุไซด์นี่เดี๋ยวเดี๋ยวตั้วเสร็จน่ะแล้วจี้เสร็จน่ะแล้วซะไปหมดสตูซาโกเนี่ยก็ตั้วจี้ไล่ไปไอ้พี่เสร็จหมู่ซาก็ไอ้เ
ကျွန်တော်ကတော့အခုဒီရောက်လာတဲ့ခါမှာလေကျွန်တော်တို့မြန်မာလူမျိုးတွေကိုပဲကျွန်တော်တွေ့ရှင်တယ်ကျွန်တော်ကိုဘူဝင်သူနဲ့ကျွန်တော်လည်းအခုလူချင်းမတွေ့ဘူးဖုန်းနဲ့တော့စကားပြောဘူးလေအဲအွန်လိုင်းမှာဟိုအီးမေးလ်မှာအီးမေးလ်အပေါ်ပေါ်လို့လေအင်တာနက်ပုံနဲ့ကျွန်တော်ဖတ်တာ
electronic ပုံမှန်တဲ့ပထမဆုံးဖန်ခံရတာကျွန်တော်ပဲဂုဏ်ယူပါတယ်အဲ့လိုဒီကူပြီးတော့ဒီတော့ဒီလိုနဲ့ပဲခင်ခဲ့ကြပြီးတော့အခုတော့လူချင်းအရှင်လက်လက်ကြီးတွေ့ရတာပေါ့လေဆိုတော့အဲ့ဒီလိုလောက်ရတာလေတွေ့ရတော့လေကျွန်တော်ဝန်သားတယ်ဒီရောက်နေတဲ့မြန်မာတွေလည်းတွေ့ရဒီပွဲကိုပတ်စံပေးပြီးမလာနိုင်တဲ့မြန်မာတွေဒီပစံ20အစိတ်15ချက်ဘလောက်ကျေလာမှာမပြီးနိုင်နဲ့ခက်ခက်ခဲခဲသူတို့ဘဝကိုရုန်းကန်နေရတဲ့မြမတွေဒီမှာအများကြီးရှိပါမှာကျွန်တော်တို့လူမျိုးတွေအခြားလူမျိုးတွေမှာဟုတ်တာဘာကြောင့်ဒီစကားကိုကျွန်တော်ပြောနေရတာလဲဆိုတော့ခုနကလူကြတဲ့တန်းကြတဲ့ဆိုတာတွေမှာဆက်နေရတော့စိတ်ထဲကြည်လူပါတယ်ဒီတိလည်းဖြစ်တယ်ကျွန်တော်ဘေးလိုပြောတာမဟုတ်ဘူးနော်ကျက်တာလေးကဘေးမှာတော့ကြောက်ကြောက်ပါသူတို့ဘေးပြင်းသေးသေးပေါ့ပဲလိုက်ကြပါဦးကြပြားစရာလေးရွေးပေးလေလူပြက်တွေကြတော့ခါမမပေးဘူးလူပြက်တွေခင်ဗျာလည်းနေစရာစားစရာမရှိနိုင်ငံတော်ကလည်းမဆုမှာမပေးကြပြားစရာတွေကလူသားစားပြီးစုလို့စားပြီးပြိမဲ့စားမှုစုလို့ပုပ်ပူပူအောင်ပေးစုလို့ပါစုလို့ညာစုလို့ရနေတယ်လေလူပြက်တွေကြတော့မဆုမှာမရှိအဲ့ဒီလူပြက်တွေကိုပြောဦးလို့ကိုနေမကောင်းမဖြစ်ခင်ပြေတော့ကိုကျွန်တော်ကဘာပတ်ပြီးတောင်းတာအကျင့်ကိုဖြစ်နေပါဘူး။ယူရီးယားရောက်တယ်လို့ယူရီးယားမှာတောင်းခဲ့ရ။ကမ္ဘောဒီးယားရောက်တယ်လို့တောင်းတာကမ္ဘောဒီးယားလူတွေပေါ်မှာပြီးတော့ရောက်ကုန်ပြီ။ကျွန်တော်တောင်းလိုက်အတောင်းကျတာ။ဒီကျတော့ဘာတောင်းမှမသိဘူး။ဆိုတော့အဲ့ဒီလိုတို့မြန်မာလူမျိုးတွေလည်းတွေ့ကျင်တာပါ။အဲကြောင့်လဲဆိုတော့အခုလိုမြန်မာလူမျိုးတွေပေါ့ဟိုဒီနေ့အလုပ်အားလုပ်ပြီးတောင်းအားလုပ်ပြီးလာနိုင်လို့လူမလာနိုင်တဲ့လူတွေရှိတယ်။ဒါကြောင့်ကျွန်တော်ဒီစကားပြောတာလဲဆိုတော့ကျွန်တော်တို့တိုင်းပြည်မှာယူရီးယားရေကြီးတယ်ယူရီးယားရေကြီးတဲ့အတွက်စက်ရုံတွေပိတ်လိုက်တာဒါလွယ်လွယ်လေးပဲပါဆန်းတယ်ယူရီးယားမှာရေကြီးတဲ့စက်ရုံတွေပါဆန်းဘမ်းစ်တော့ညောင်ကမ္ဘာပြူရံနဲ့စံပန်နဘူကနမဘာလို့ပေါင်းယူရတာလဲဆိုတဲ့ပြဿနာအဲ့ဒီမှာစတွေ့တာဘမအလုကားတွေလုံးမရှိတော့အလုမရှိလိုက်တာမှကျွန်တော်တို့ဘမအလုကားတွေကနောင်6လနေလို့ထိအလုမရတော့အဲ့စက်ရုံတွေပြန်ပြီးမလဲနိုင်တော့အဲ့တော့ဟိုဘက်နိုင်ငံမှာလည်းပြီးလို့မရတော့ဘုံမာဒီရဲ့ပြန်ပါလာအခုအားလုံးသိကြတဲ့အတိုင်းပဲကရင်ပြည်နယ်မှာငြိမ်းချမ်းရေးအတွက်လက်မှတ်ထိုးကြပြီစစ်တိုက်ကြခဏရက်ထားပြီဟုတ်ပြီဒါပေမဲ့အဲ့ဒီလူတွေကအဲ့ဒီစစ်တိုက်ရမယ်နေရာတွေဖြစ်တဲ့ကြာရင်စိတ်ကြီးလို့နိုင်ပွဲလို့အနာတဝိုင်းမှာကျွန်တော်တို့ဘုံမာဒီအခြားလူတွေပေါ့တဲလေးတွေတသားတဲ့ဘုံဝါးတဲ့တော့ပုံလို့ညာကြီးတဲလေးတွေထိုးပြီးသစ်ပင်တွေအောင်မနေနေဘယ်နဲ့ရောက်တော့ရှိမှထင်သုံးသိအဲ့ဒီ၃နေဟာကျွန်တော်တို့ပမာလေးပါဘယ်ယူရီးယားမှာမဟုတ်ဘယ်တရုတ်မှာမဟုတ်ဘယ်ကလားမှာမဟုတ်ပမာလေးအဲ့ဒီ၃နေကိုမီးနေရတယ်မီးကိုယ်သူဘယ်လောက်ရှိမယ်ထင်ပါလဲဒေလ်တာလို့ခေါ်တဲ့ရုပ်ဝကျုံပေါ်ဘက်ကလာတဲ့အလုတမားတယောက်မှာမီးကိုယ်သူပြမြ 4.4 ရှိပါတယ်အပူပိုင်းစုံကလာတဲ့ပမာလုတားတယောက်ကိုမီးခိုးနေရတဲ့မီးကိုယ်သူ 3.2 ရှိပါတယ်ပြမြဘောရာဘောဒီနေဆက်ဒီတက်ကလာတဲ့လုံကမတယောက်မိခိုးနေရတဲ့လုံသားပြင်အားအဲမိခိုးသူနေအားနှစ်တက်ကမတစ်ရှိပါအဲ့တော့ပြန်ပြန်ခြားကြည့်လိုက်ပါ၃တက်ကမ5လောက်ရှိပါအဲ့ဒီ၃သိန်းကို၃တက်ကမ5နဲ့မြောက်ကြည့်လိုက်ပါတန်းနဲ့5လောက်လောက်ရှိပေါင်းလိုက်ရင်တန်း၃သိန်းဝဲချုပ်ကျွန်တော်တို့ဘုံမှာစားစရာမရှိအိပ်စရာမရှိနေစရာမရှိဘာဆက်လို့ကြာအဲ့ဒီတော့ကိုမစဉ်းစားကြတော့ဘူးလားကျွန်တော်ပြောတာသူတို့လည်းဘုံမှာတွေပါကျွန်တော်တို့လည်းလူမျိုးတွေပါ